มิงลาบักเนี่ยคุชเองอาซาบีนัทเอาเนื้อสัตว์คนนี้โนเวมาลาสัตว์ชาวยี่นี่ยาบายปีเรนเดรียมีอาโกซาตินจีนยาปีบารมีจันโอกาลุลลันวิวบาวันก่อนลูกทารุณก็ไม่ไปบุญเนี่ยกูนายนารุเล่กูบุลูอัดเดลูลูกคนยี่วันจีกาไต่ตรงพิจารณาเด็ดเดียนเนี่ยสัตว์เต็มบ้านมีวันก่อนลูกทารุณก็ไม่ไปบุกูนายนารุเล่กูบุลูอัดเดลูปีเดลูดูโก้มีด้านเหนือเยสุยาลูกคนยี่สัญญาวันจีทานาปีรันสุวันจีอู่เอามีมิงาโนเวมาลาสังอาเยนิกาลูกมุกคนยี่กาดเซนไต่ตรงพิจารณาเด็ดเชื่อปารีสักครั้งแต่งมีดแต่งดีเวทไทม์มีอันนี้ลงมาอยากบุวันก่อนลูกทารุณก็ไม่ไปบุกูนายนารุเล่กูบุลูอัดเดลูลูกเก่งาสบายสกาวซีบอกบ้านนายสมิญนาลูกชามุยปัตมาชิลานีเนี่ยออกก็ลานเนี่ยสตีมบาลานลาทวินสตับไปเย็บบียาสิกเรอพิอยามกาชิมยูกูยุ่ยเชกเจจาบีออกดูบ้านเนี่ยโนวินบาลานลาทวินดูที่อาชิลานีเนี่ยสตับไปกงพิซิตชนเนี่ยวันสามุลงงานชิมยูกูยุ่ยเชกเจจาวาเร่ดูที่อาชิลานตัวยุ่ยเชทาร์เอกงซีเนี่ยวันสามุลงงานชิมยูอาร์โรจีอองบาลีทีเนี่ยน้ำยังจะใส่กอบีมิวซงตงชวยพิอุดจะใส่เต็มพิอัลเพย์ยินเนลิมอนตีเลี้ยชวยมันดูอเมียงกาไลงาชวยมันดูอเมียงกาไลชาวปะเต็งดูอเมียงกาไลคนเนตตามันดูอเมียงกาไลชิชามาลีอเมียงกาไลดูเบ็ปเปอร์เอกเนี่ยสำหรับบีลวันก็พิสิงกูจียังสกังสีฮาลูดาร์ไรเล่าหนีเดือดสระปอลุนตัวบีโลดูวันจีอุโมทุ่งอันพิจารณาเกเรตติงโอติมพิอาบามีลวันก็พิสิงกูจียังสกังสีฮาลูดาร์ไรเล่าหนีเดือดสระปอลุนเนวีโลโดยมาลาสังอาเยนิมาเลี้ยสินเอสวายวันจีทานาดูดีอาวันจีอุโมทุ่งอังกาต้องตัดพิจารณาไปเลยและชิมาฮามิได้ป่วยมาจีนติดดาราก็ปีเดือดรู้กูที่ใครสิเร่และนาจียันตันพิจารณาลีเย่เนบงเจรารุก้าเสกังสิกาเวลูนีราทิ้งชาบิดาพี่นิบาบีมาฮามิดูเย่บงชาเรสุรากูเกมเมทเตอร์ตันที่จาระโดรนเนตัวตัวชาระด้วยสิอาเจ้ามิชิบุลังก็พิสิงจีนดอเสกังสิฮะดูดารายลูนีเรสุราชินจีพี่นิบิโลลูกาวงาสวาเรเสกังสิตามยาฮาลังก็ตักดูเรนันซีเรียนวันนั้นเนี่ยยตามิตาซูเวมยาโกดิซากันท้าดเลยคือยินดีต้อนรับเอ้ยอาซูมยาเยสิมินาพูดแต่ใครมุจเอาสิ่งของสิ่งต่างๆต่ออาจจะส่งเนลเนชากี้อาวาเร่โดยมาลาสตองยันดีตันิลงรังกอดักตัววินเดรินตัสเวทาดอสิ่งของสิ่งข้ามายาลีอันเนสังอาตายิมุเนดูยิมุอับาวินตายินตายินลงนิบาติส่งเกวีข้ามายาชาวีเอ้ยอาตัววันนิบากุบาชิมูนังเกเรลูกเฮียนดีอับกาสุบาเร่สลับบีโดยมาลาสลียันดีเรนรังกอดักตัววินเดรินแต่สวัสดิ์จังสินิดอข้ามายาชาวมาแต่พูดวิมยาอาปิดตาชิมอย่างสิ่งยี่อาเมเนไปมาสัดเงียบีเนี่ยนี่ไปไหมจังสินิดได้สิ่งของสิแต่พูดวิมยาเล่นเช้าเนี่ยกันยังคุณยี่ไปเงียบีหนอหลังก็ตักดูวิ่งดูแต่สวัสดิ์จังสินิดอแต่พูดมูกามยากูอุจิดอสิ่งของสิจัตตาต้องเส้นอุลเล่นเช้าเนี่ยกันเกเรลูติชยาวาเล็กเนาะสำหรับบีมองยามยืนในตัวสิจิวามยามาสิบเอ็ดช่องพีดูมยาเนมีกันป้าพามาข้ามเอจามายิสาชามูปีนี่ได้ติดหัวติมยาบามีมองยามยืนในตัวสิจิวามยามาสิบเอ็ดช่องพีดูมยาข้ามเอจามายิสาชามูปีเกเรลูนุ่มมาลาสัจเจนิมาปีไรวันจีทานากาตีเปทบยามาเรสกายด้านดีตาจีมองยามขยายมองยามยืนในตัวสิจิวามยามาสิบเอ็ดช่องพีดูเช่ายาจออานุ่มมาลาสัตว์ยันเนสลี่เยดูเรมองยามยืนในพีดูโอชอยเพื่อจามายิตาวงการเนพื่อมาจิวามยายาวอาคาเมจามายิสาชามุมยาปีโลปีเกเรลูพบยาบาร์เรทบีนลูอัดเดจิวามยาดูเลจามายิสาชามุกุนเซนกุตานายิตเวสามยูเลียชิเดลูเตดินยาชิบาร์เรกเนี่ยสลับบีจุนลามาปีดูกากวยตามรอกาสิกังสีอามันตาติฟายยาเฮยิงกูพิคาลายุยยาเฮยิงโตมียาพินเดเตดินกูติมยาบาร์เมสกายไตจุนลามยูเนมาสิกังสีอามันตาติฟายยาเฮยิงกูปีดูกากวยตามรอกาพิคาตะคายเลเดตเวยยาเฮยิงโตมียาพิทวาจงนุ่มมาลาสัจชาวเยนิมาอามาติสิดิตากาตีเปทบยามาเรจุนลามยูเนตเวยพิปวากเรตไตปวยตเวยลีจองพิกูลาปีเรสิกังสีมาอามันตาติฟายยาเฮยิงกูปีดูตอลายตามรอมาเปียนเลพิคายายาเฮยิงโกเรโกที่มังเกบีและชีเชนที่โตมียาพินเดเรลูยงจียาเรตดินยิมิกาเปียวบาเรลูซูบาเรโทยาเฮยิงดีตากายา6ตัวญาตัวญา6กัมบลูมาตัดลาจินဖြစ်ပြီးဘောကြီးအဆင့်ရှိအရာရှိဦးစီးသည်နမခလက်အောက်ခံတတ်စီစစ်ဆဲအဖွဲ့နှင့်ပြူစောတိအင်အား63ဦးရှိစင်စွဲစခန်းအားကမ်ဘလူခရိုင်ကွန်ကဲရေးကမ်ဘလူခရိုင်တပ်ရင်း1နှင့်ကမ်ဘလူခရိုင်ပကဖားတို့မှပြစ်ခတ်ထိတွေ့တိုက်ခိုက်မှုဖြစ်ပွားရသူစစ်ကူပေးရန်လာတွင်ကာကွယ်တပ်ပကပြန်လည်ပြစ်ခတ်တိုက်ခိုက်မှုကြောင့်ကိုရဲတွင်လက်သီးဆုပ်ကန်ရှိသောအပေါက်နှစ်ပေါက်ဖြစ်ပွားခဲ့ပြီးလက်ရှိချင်းတိအုံပြည့်ရမရဖြစ်နေခြင်းဖြစ်တယ်လို့ဆိုပါတယ်ထိုတိုက်ပွဲတွင်ရန်သူပတ်မှပိုးဆင့်အရာရှိတအုပ်အပါဝင်28ဦးသေဆုံးပြီး78ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သတင်းရရှိပါရခင်ဗျာဆလဘီတင်ပြပေးမဲ့သတင်းကတော့တမူးမျိုးကစစ်သားနဲ့ရဲတွေလည်းအများဆုံးလင်းဝင်ကြဖို့တမူး PDF တပ်ရင်းလေးကဖိတ်ခေါ်ခဲ့တဲ့သတင်းဖြစ်ပါတယ်တမူးမျိုးကစစ်သားနဲ့ရဲတွေလည်းအများဆုံးလင်းဝင်ကြဖို့တမူး PDF တပ်ရင်းလေးကဖိတ်ခေါ်ထားကြောင်းတမူး PDF တပ်ရင်းကနိုဝင်ဘာလ16ရက်နေ့မှာအသိပေးထုတ်ပြန်ပါတယ်သူများမျိုးကစစ်သားနဲ့ရဲတွေအလင်းဝင်ကုန်ကြပြီတမူးမျိုးကစစ်သားနဲ့ရဲတွေလည်းအမြန်ဆုံးအလင်းဝင်ကြဖို့ဖိတ်ခေါ်တယ်
အချိန်မနှောင်းခင်အမြန်လင်းဝင်ကြပါနေပယ်တိတိကဝန်သားများအားလို့အမြန်လင်းဝင်ကြပါအမြန်ဆုံးပြည်သူရင်ကွင်းတို့ခိုလုံလာကြပါလို့ဆိုထားပါတယ်နိုဗင်ဘာလ12ရက်နေ့ညနေ 8:30 မိနစ်အချိန်ခန့်တွင်ကိုကံထူးဒေတာ1ရှီရှန်းဒေတာမန်လော်ရွာအုပ်စုရန်ခွန့်ရွာတွင်ခြေချတက်ရင်တစ်ခုဖြစ်သောဓကဆလောက်ကင်လက်အောက်ခံတက်ရင်ခမာယာ129မှာတက်ရင်မူဘုံမူကျော်ရဲအောင်ဦးဆောင်တဲ့စစ်ပဲ့ရက်ပဲ့စစ်စုပေါင်း262ဦးတက်ရင်လုံးနဲ့တပ်မိသားစုဝင်များအလုံးကိုခေါ်ဆောင်ကညီနောင်မဟာမိတ်သုံးဖွဲ့တန်းတို့ဆက်သွယ်ပြီးပြည်သူရင်ကွင်းတို့ခိုးလုံဝင်ရောက်လာခဲ့ကြပြီလည်းဖြစ်ပါတယ်ခင်ဗျာရေဦးခင်ဦးကားလမ်းပိရှိအကျန်းဖက်စစ်ကောင်စီအထိုင်းချစခန်းများမှာစစ်ကောင်စီတပ်များထွက်ပြေးတိမ်းရှောင်နေတဲ့တည်င့်ကိုထပ်မံကြေညာပေးပါမယ်။ရေဦးခင်ဦးကားလမ်းပိရှိအကျန်းဖက်စစ်ကောင်စီအထိုင်းချစခန်းများမှာစစ်ကောင်စီတပ်များထွက်ပြေးတိမ်းရှောင်သွားခဲ့တယ်လို့ခင်ဦး Special Force Organization KSO ကနှွေမာလာ16ရက်နေ့မှာတည်င့်ပေးထုတ်ပြန်လိုက်ပါတယ်။ရေဦးခင်ဦးကားလမ်းပိရှိအကျန်းဖက်စစ်ကောင်စီအထိုင်းချစခန်းများမှာမူတိန်ချောင်းတရအထိုင်းစခန်း၊ရွာတစ်ကုန်းပြည်ရွာအထိုင်းစခန်းနဲ့အင်ပက်ကွေဇေဒံအထိုင်ချစခန်းများရှိအကျန်းဖက်စစ်ကောင်စီတပ်သားများဟာနိုဝင်ဘာလ6ရက်နေ့မှာတစ်ကြိမ်၊7ရက်နေ့မှာတစ်ကြိမ်နှစ်ကြိမ်ခွဲ၍ရေဦးမြို့ပေါ်သို့ထွက်ပြေးတိမ်းရှောင်သွားခဲ့ကြတယ်လို့ဆိုပါတယ်။၎င်းအထိုင်ချစခန်းများပတ်လည်တဲ့နေရာများအားပြည်သူ့ကာကွယ်ရေးအဖွဲ့များမှနိုဝင်ဘာလ17ရက်နေ့တွင်အလုံးစုံရှင်းလင်းဝင်ရောက်ခဲ့ရာ၎င်းတို့ထံမှစစ်ရေးဆိုင်ရာပစ္စည်းတချို့နှင့်ပြည်သူများထံမှမတရားခိုးယူသိမ်းဆည်းထားသောပစ္စည်းများကိုသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်။၎င်းတို့အထိုင်းချနေရာများအားဖြည့်ဆည်းရှင်းလင်းပြီးဖြစ်ကမတရားယူဆောင်ထားသောပြည်သူပိုင်းပစ္စည်းတချို့အားတိုက်နယ်နှင့်ပကဖ KSO နှင့်မြို့နယ်ပကဖတို့ကထိန်းသိမ်းထားကြောင်းသတင်းရရှိပါသည်။ပစ္စည်းပုံစံတိကျပြောနိုင်ပါကလာရောက်ဆက်သွယ်ပြီးမိမိတို့ပစ္စည်းများအားယူဆောင်နိုင်ပါကြောင်းလည်းအသိပေးကြေညာထားတယ်လို့သိရပါပါတယ်ခင်ဗျာ။ဆလဘီစစ်ကောင်စီမှမင်းတပ်နဲ့မတူဘီကိုလေကြောင်းတိုက်ခိုက်ခဲ့လို့နေအိမ်များထိမှန်ပျက်စီးကအရသာတိုက်ဆုံမှုချို့လည်းရှိခဲ့တဲ့သတင်းကိုတင်ပြပါမယ်။ဒီမှာလာ16ရင်းနေမှာ CDF မင်းတပ်ကစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့ပတ်သက်လို့အခုလိုအသိပေးပြောဆိုပါတယ်။နှွေမာလာရှိရနေတွင်စစ်ကောင်စီမှမင်းတပ်ခရိုင်တိုက်နယ်30ရှိမကူအိမ်နူးမြို့ကိုလေကြောင်းတိုက်ခိုက်ခဲ့တဲ့အတွက်ပျက်စီးမှုများရှိခဲ့ပါတယ်။နှွေမာလာ14ရက်နေ့တွင်လည်းမင်းတပ်မြို့နယ်တိုက်နယ်1ရှိပိန်ရင်းရွာကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ရာလူနေအိမ်4လုံးပျက်စီးခဲ့တယ်လို့ဆိုပါတယ်။နွေမလာ15ရက်ညကလည်းမင်းတပ်မြို့နယ်နဲ့ထိစပ်လျက်ရှိတဲ့မတူပီမြို့နယ်ဝေလူးရွာကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ရာပြည်သူများတိုက်ဆုံမှုရှိခဲ့ပြီးပျက်စီးမှုများအသေးစိတ်မသိရှိရသေးဘူးလို့ဆိုပါတယ်။ကြောက်ထုအမြောက်တပ်မှလည်းလက်နက်ကြီးများယနေ့မနေ့ပိုင်းကစတင်ကမင်းတပ်ကြောက်ထုကြားသူရန်တမ်းပစ်ခတ်လျက်ရှိကြောင်းသတင်းရရှိပါရခင်ဗျာ။6နှစ်ခွာတိုက်ပွဲတွင်ရန်သူ22ဦးတိုက်ဆုံကလက်နက်ချအညံ့ခံသူ28ဦးရှိတယ်ဆိုတဲ့သတင်းကိုတင်ပြပါမယ်။မွန်ပြည်နယ်ကြံမြို့မြို့နယ်6နှစ်ခွာကြည်ရွာရှိ6နှစ်ခွာတိုက်ပွဲ6ရက်တာတွင်ရန်သူ22ဦးတိုက်ဆုံကလက်နက်ချအညံ့ခံသူ28ဦးရှိခဲ့ကြောင်းအထူးစစ်စင်ရေးတပ်ဖွဲ့ SOF ကနှွေမာလာ16ရက်နေ့မှာအတည်ပြုပြောဆိုပါရယ်မွန်ပြည်နယ်ကြံမြို့မြို့နယ်6နှစ်ခွာကြည်ရွာရှိ6နှစ်ခွာနေမြေရဲစခန်းနှင့်တံတားဂိတ်စခန်းကိုနှွေမာလာ10ရက်နေ့တွင် KNL နှင့် PDF ပူးပေါင်းစစ်ကြောင်းများ drone တပ်ဖွဲ့များမှစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့ဆိုပါရယ်နွေမာလာ17ရက်နေ့ည12:00အချိန်ခန့်တွင်၎င်းစခန်းတစ်ခုစီသို့စစ်ကူလာသောတပ်မ22လက်အောက်ခံခလာရ81ရန်သူစစ်ကြောင်းနှင့် SOF စစ်ကြောင်းတို့ဖတ်ထီးကုန်းကြည်ရွာတင်းချိုင်းကုန်းဤတွင်တိုက်တွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးရန်သူ3ဦးတိုက်ဆုံးက9ဦးဒဏ်ရာပြင်းထန်ခဲ့ပြီးခဲယမ်းကြီးများသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။နွေမာလာ17ရက်နေ့တွင်မနက် 8:30 မိနစ်မှစကာဖျားကုန်းဤတွင်နေရာယူထားသောအင်အား54ဦးရှိရန်သူစစ်ကြောင်းနှင့် KNL PDF ပူးပေါင်းစစ်ကြောင်းတို့ထပ်မံ၍တဏီကုန်းတိုက်ပွဲပြင်းထန်ခဲ့ပြီးရန်သူဘက်ကဗိုလ်မှူးတအုပ်နှင့်အတုဘုတအုပ်စနိုက်ပါထိမှန်သိမ်းဆုပ်ခဲ့ကြောင်းနွေမာလာ13ရက်နေ့တွင်လည်းဖတ်ထီးကုန်းကြည်ရွာတွင်ရှိဖျားကုန်းနေရာတွင်ဆက်လက်တိုက်ပွဲပြင်းထန်ခဲ့ပြီးညနေ 10:45 မိနစ်အချိန်တွင်ရန်သူဘက်မှအကြမ်းဆုံးများစွာနှင့်လက်နက်ချညှပ်ခံခဲ့လို့ဗိုလ်မှူးတအုပ်ဒုဗိုလ်2ဦးအပါအဝင်ရန်သူ14ဦးအသေးရရှိက28ဦးအရှင်ဖမ်းမိခဲ့ပြီး12ဦးဆုတ်ခွာထွက်ပြေး၍ပိုးအောင်နေခဲ့တယ်လို့ဆိုပါတယ်ထို့နောက်နှွေမာလာ15ရက်နေ့ညတွင်ဆက်ကွာထွက်ပြေးသွားသောရန်သူများအားထပ်မံပိတ်ဆို့ရှင်းလင်းခဲ့ပြီးရန်သူ5ဦးတေဆုံးကလက်နက်များထပ်မံသိမ်းဆည်းရရှိခဲ့တယ်လို့သိရှိရပါတယ်။တိုက်ပွဲ6ရက်တာအတွင်းရန်သူတေဆုံး22ဦးလက်နက်ချအညံ့ခံသူ28ဦးလက်နက်မျိုးစုံ55လက်ရရှိခဲ့ပြီးတော်လိုင်းကြီးပူပေါင်းအဖွဲ့များဘက်မှရဲဘော်3ဦးနိုင်ငံတော်အသစ်အတွက်မြင့်မြတ်စွာအသက်ပေးလှူခဲ့ရပြီး10ဦးမှထိခိုက်ဒဏ်ရာမဆိုးရင်ရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးပြပြပေးမဲ့တည်တင်းကမကြသည်မီနှင်းများတွင်အင်းလေးကရင်းမြနေပြင်အေရိယာရောပါသွားခဲ့တယ်လို့ပြင်သစ်တန်ယုံကထုတ်ပြန်ခဲ့တဲ့တည်တင်းဖြစ်ပါတယ်။မကြသည်မီနှင်းများတွင်ရေပေါ်စိုက်ပျိုးရေးချံများတိုးချဲ့ခြင်းသည်အင်းလေးကရဲ့ရင်းမြနေပြင်အေရိယာကိုရောပါသွားစေခဲ့တယ်လို့နှွေမာလာ16ရက်နေ့မှာပြင်သစ်တန်ယုံရန်ကုန်ကကိုးကားအသိပေးဖော်ပြပါတယ်။မြန်မာနိုင်ငံရှိအင်းလေးကသည် UNESCO ကမ္ဘာအမွေအနှစ်စာရေးဝင်ဖြစ်ပြီး၎င်း၏ထူးခြားသောဇီဝမျိုးစုံမျိုးကွဲများနှင့်ကျွယ်ဝသောယဉ်ကျေးမှုအမွေအနှစ်ပြည်လူသိများသောနေရာတစ်ခုဖြစ်ပါတယ်။မကြသေးမီနှစ်များတွင်ကရေပေါ်စိုက်ပျိုးရေးချံများတိုးချဲ့ခြင်းသည်ကံရဲ့ရေမျက်နှာပြင်ဧရိယာကိုရောပါသွားစေခဲ့တယ်လို့ဆိုပါတယ်
อินเลกันฮาเป็นเลยยิ้มหน้าเปียแทบเป็นหน้าท้องจอมาชีเดก็มีเดต้ายิ่งจูกันพิการอินเลกันแทมาจีว่าอุสุต้องจะลิซูยาบ้องลียาต้องจะลียาอยู่เย่จะต้องเชื่อต้องจอนิทานดูงั้นมิวส์เนี่ยชอบสักคนมิวงั้นมิวส์ลิซ่าต้องมีเนียนเดต้าเล็บเชื่อเดลูตียาวาระขมยาต่อจากนี้ขมยาอากูจินจ้าเกเรติดินวิโกวิดีโออันยูจีติดินดาวมินตีฮังกาเปปูทาราพิบาระขมยา